จนอเพยนาวซงอเชยนิวจนอฟลาชแบ็กอันนี้เนี่ยပြောပြပေးမှာဖြစ်ပါတယ်။ဟိုကျွန်တော်ဒီ content ရိုက်ဖို့ကျွန်တော်တော်တော်ကြီးအချိန်ယူရတယ်ဗျ။ဘာလို့ကျွန်တော်ပြောခြင်းလားမပြောခြင်းလားပြောသင့်လားမပြောသင့်လားပေါ့နော်။ဒါမဲ့ကျွန်တော်ဒီပြောပြဖို့စုံဖြတ်လိုက်တယ်ပေါ့နော်။ Okay ကျွန်တော်အဖေကအဆုတ်ကင်ဆာနဲ့ဆုံးသွားတာ။ตัวบาลุอสุขกันสันเนี่ยส่งมาเลยสรแล้วตัวซีลิยังตอกลูกตู14นิดตา15นิดตาหลอกแท้ก็ตู่ผัดจั้นตอกตาวะเนาะผัดจั้นกูตะแยกกูตะทุบตะคาลี2ทุบไอ้ลูกမျိုးดาวช่องตอกลาได้ตู่วะเนาะตู่2015ตรงอ่ะที่บังกอกมาเมดิคัลเช็คอัพตั้วหลุดတော့ไอ้อ่ะเสียวินอ่ะตรีไปไล่ได้ခင်ဗျာဆေးလေးဆက်တော့ရင်အခုချိန်မှာဆေးလေးမဖြတ်ရင်နောက်9နှစ်ဆိုရင်ကင်ဆာဖြစ်မယ်ဗောနော်တကယ်မဆိုင်ဘူးဗျာကျွန်တော်အဖေကအရန်ပေတဲ့လူဗောနော်အဲ့လိုလူမိုက်ကြီးဗောဗျာဂန်စတာကြီးဗောသူလှုပ်ချင်တာသူလှုပ်တာကျမ်းမာရေးလည်းကယူမဆိုင်ဘူး2015နေ့တတိပေးလိုက်တော့နောက်9နှစ်ကြာဆိုတော့2019 20ဗောဗျာဆိုတော့2019မှာကျွန်တော်ဖေးဆုံးတယ်ဆိုတော့သူကချောင်းဆိုးနေရတော့အဲ့လိုကြာပြီဗျာချောင်းဆိုးတယ်အဲ့လိုချွဲတလိတ်တွေကတ်တယ်အဲ့လိုတင်မလားအဲ့လိုချောင်းအဲ့လိုဘယ်လိုပြောမလဲအရင်ကြီးတွေချောင်းဆိုးတာဗျာဆိုတော့သူ2019မှာအဲ့နေ့ကဒါကျွန်တော်ကောင်းထဲမှာရှိတဲ့ flashback တွေ memory တွေကိုကျွန်တော်ပြန်ပြောပြပေးမယ်เนาะဆိုတော့အဲ့နေ့ကကျွန်တော်အလုပ်မှာဗောနော်ညနေလောက်ဗောကျောင်းဖေဖုန်းဆက်တယ်အာတားရတဲ့ဘာဘာဆေးုံတက်နေရပြီဗောနော်ဆိုတော့အဲ့ဒီအရှိမာတွေလည်းကသူချောင်းရန်ဆိုးပြီးတော့သူနေမကောင်းဘူးဗျာဆိုတော့ဒါမဲ့အဲ့နေ့မှာဖုန်းဆက်လာတယ်သူဆေးုံတက်နေပြီဗောနော်ဆေးုံသွားနေပြီဗောဆိုကျွန်တော်အလုပ်ရောက်နေတော့ကျွန်တော်အတက်နေဆိုကျွန်တော်ချက်ချင်းလိုက်သွားကျွန်တော်ပြီးရနေလိုက်သွားအောင်ရတနာဆေးုံမှာအဲ့မှာတော့ဟာတည်းကသူအားတိတ်မရှိတော့ဘူးเนาะဒါမဲ့ကျွန်တော်တို့အဲ့ဒီအချိန်မှာသူကင်ဆာဖြစ်နေတာလားကင်ဆာ stage ဘယ်လောက်ရောက်နေပြီလဲလေကျွန်တော်တို့မသိဘူးเนาะဆိုတော့မသိတော့အဲ့မှာဆေးရုံ3ရက်လာတက်တယ်ဆေးရုံတက်ပြီးတော့ result တွေတော့ထွက်တယ်ဗျာဒါမဲ့ဘာဖြစ်တယ်ဆိုတာအတိအကျကျွန်တော်တို့မသိအောင်အဲ့တုန်းကပြောတဲ့ပုံစံအဲ့လိုTV ဖြစ်နေတဲ့ပုံစံလိုလိုအဲ့လိုမျိုးပေါ့နော်ဆိုတော့အဲ့မှာတိတ်မကြဘူးကျွန်တော်ရေကျွန်တော်အဖေရေဟိုကျောင်းပြပြောပေါ့နော်ဘာပန်ကောက်မှာတော်ပြီးတော့ medical check up လုပ်ပေါ့နော်ဆိုတော့ပန်ကောက်မှာကျွန်တော်သားဖရောက်ပါတယ်ရောက်သွားပြီးတော့အဲ့မှာကျွန်တော်ကျွန်တော်ဒီကနေတခါလေသွားကြတဲ့ဟိုတယ်တွေပဲ booking လုပ်သွားပါဘောနော်ဒါပေမဲ့ဟိုရောက်တဲ့နေ့အချိန်မှာကျွန်တော်တို့ဟိုတယ်မှာ check in ဝင်ပြီးအိတ်တွေထားပြီးဆေးရုံသွားတယ်ဆေးရုံသွားပြီးတော့သူအဲ့မှာအစပြီးတော့ check up လုပ်တာဘောနော် check up လုပ်တော့အဲ့မှာအကြာကြီးပဲအကြာကြီးပဲ result ဆောင်းတယ်ဆောင်းတော့check up လုပ်ပြီးထွက်လာတဲ့ result ကဘာလဲဆိုတော့သူ့ရဲ့အဆုတ်ထဲမှာရေတွေပြည့်တယ်။သူအသက်ရွေလည်းကျန်တယ်။ဟိုအသက်ရွေလည်းမဝဘူး။ချောင်းကလည်းဆိုးတယ်၊ချွဲတွေကလည်းပိတ်နေဆိုတော့သူတော်တော်ကြီးကိုအဲ့ကလေးကခံစားနေရမှာပေါ့နော်။
ဆိုကျွန်တော်ကဘာမှစပြီးတော့အရင်သတိထားမိလိုက်လဲဆိုတော့ကျွန်တော်တို့ဗျာအဲ့ဒီဟိုတယ်ကအဲ့ဒီ BTS ဒီယထားကဲရဲ့အောက်တက်တယ်မှာပဲဆိုတော့အဲ့ဒီဟိုတယ်အရှိရယထားကဲကိုတရားနဲ့တက်ပြီးဖြတ်ပြီးတော့ဟိုဘက်မှာဆင်းပြီးတော့ကျွန်တော်တို့တိုက်စီငှားမှာပေါ့နော်ဆိုတော့ငှားမယ်ဆိုတော့အဲ့ဒီတရားပေါ်တက်တဲ့အချိန်မှာတရားဘလောက်မှလေကဘလောက်မှမမြင်ဘူးဗျာဆိုတော့တဝက်လောက်မှသူအရန်မိုးပြီးတော့သူเจ้านี่ซูပြီးတော့အဲ့လိုရင်ဘတ်ကြီးကိုကင်မြော့လीအဲ့လိုအသက်ပြင်းပြင်းကြီးနေရှုနေတော့ကျွန်တော်အဲ့မှာနည်းနည်းတတိထားမိလိုက်ပြီတတိထားမိလိုက်ဆိုတော့ကျွန်တော်အဖေ condition ကဒါပုံမှန်မဟုတ်တော့ဘူးဒါ critical condition ပေါ့เนาะซูတော်တော်ซูနေတဲ့ condition ထဲမှာပါဟိုဖြစ်နေတယ်ပေါ့เนาะဆိုတော့ကျွန်တော်တွဲခေါ်တယ်တွဲခေါ်ပြီးအပေါ်ရောက်တော့ကျွန်တော်ရေနဲ့တိုက်တယ်ရေတိုက်တော့လေသူကအရန်အမိုးဖောက်နေတော့ရေတွေပြန်အန်ထွက်တယ်အနေကျွန်တော်စေးရုံဟိုမှာပေါ့နော်စေးရုံကဆက်ပြောင်းဆိုတော့စေးရုံမှာ reset ထွက်ပြီးတော့စစ်တော့ဟိုစစ်ပြီးတော့ reset ထွက်လာတော့ဆရာဝန်ကအဆုတ်ထဲမှာရေးတွေဝင်နေတယ်ဟိုကင်ဆာလားမသိဘူးပေါ့နော်ကင်ဆာဖြစ်နိုင်တယ်ပေါ့ဆိုတော့ထူးဆန်းတာဗျဗမာပြည်မှာစေးရုံတင်ပြီးတော့check up လုပ်တယ်စစ်တော့လေကင်ဆာဟုတ်လားမဟုတ်လားလည်းမသိဘူးအဲ့လို TV ဖြစ်နေတယ်ဆိုပြီးတော့ပြောတယ်ပေါ့နော်ဘန်ကောက်ရောက်တော့လေအဲ့ရဆေးရုံနေရပွင့်လင်းပြောရင်ကျွန်တော်ကိုယ်တိုင်အတွေ့အကြုံပေါ့နော်သူတို့ကလူနာကိုတရက်ထဲမှာအဖြေရှာလို့တရက်နှစ်ရက်အတွင်းမှာဖြေရှာလို့ရမယ့်ဟာတွေကိုခွဲခွဲခွဲပြီးတော့ဆေးရုံမှာနေခိုင်းပြီးတော့ပတ်စံတွေကိုတလှော်ချင်းစီယူနေရပါတော့ဟိုဟုတ်ချင်မှလည်းဟုတ်မှာပေါ့เนาะဒါပေမဲ့ဒါကျွန်တော်ကိုယ်တိုင်မျက်မြင်ကိုတွေ့ပေါ့ဆိုတော့အဲ့နေ့ကဖြစ်ရှင်တော့ဟိုဟာဒီနေ့အိမ်ဟိုဟာဟိုမပြောင်းရဘူးတဲ့ဆေးရုံမှာတရက်နေရမယ်တရက်နေပြီးတော့အဆုတ်တွေကရေတွေကိုစုတ်ထုတ်ရမယ်ပေါ့เนาะစုတ်ထုတ်ရမယ်ဆိုတော့စုတ်ထုတ်ရမယ်ဆိုတော့ဟိုအဲ့နေဆေးရုံတက်တယ်ဗျာကျွန်တော်ဟိုတယ်ပြန်ပြီးတော့အင်းကြီးတစုံသွားယူလိုက်တယ်ကျွန်တော်အဖေအတွက်အင်းကြီးတယောက်တစုံစီပေါ့ညဘက်ကတော့အဲ့မှာနားရတယ်နတ်စီလာကြည့်တယ်ဟိုညနေဘက်မှာအဲ့မှာဒီအဆုတ်အနောက်ကနေအက်ကြီးထိုးပြီးတော့အဆုတ်ထဲရေတွေကိုသူတို့ပတ်နေလို့ထုတ်တယ်ဗျာထုတ်တော့တလီတာပလင်းလောက်ရှိတဲ့အရေးအကြီးအထွက်လာဆိုတော့အဲ့မှာကျောင်းဖေကအသက်ရှူနည်းနည်းလေးကောင်းလာတယ်ပေါ့နော်ဘာလို့ဆိုတော့စဉ်းစားကြည့်လိုက်အဆုတ်ထဲမှာရေတွေဝင်နေတယ်ဆိုတော့ condition ကဘလို့မှကောင်းနေတယ်ဆိုတော့ condition မဟုတ်ဘူးလေကျွန်တော်လည်းအဲ့ဆေးပညာခေါ်ဝင်ရတော့ကျွန်တော်လည်းမသိဘူးပေါ့နော်ဒါပေမဲ့ကျွန်တော်သိတဲ့ဟာတွေကိုကျွန်တော်ပြောပြပေးနေပါတော့ဆိုတော့ကျွန်တော်တို့check up သွားလို့တယ်ဟိုတယ်မှာမအိပ်လိုက်ရဘူးနောက်နေ့ညနေကျတော့ကျွန်တော်တခါတည်းရန်ကုန်ပြန်လာရပါတော့ရန်ကုန်ပြန်လာတော့အဲ့မှာကျွန်တော်အမကတော့အဲ့ဒီဘန်ကောက်မှာ medical check up result တွေထွက်လာတဲ့ဟိုကသူကပြောတယ်ကျွန်တော်မှဆရာဝန်ဆိုတော့ဒါ cancer သေးကြတယ်ပေါ့နော်ဒီလိုမျိုး state ကကင်ဆာသိကြရပေါ့ဒါပေမဲ့ stage ဘယ်လောက်လဲဆိုတာမသိဘူးပေါ့ဆိုတော့ရန်ကုန်ပြန်လာရန်ကုန်ပြန်လာပြီးတော့ကျွန်တော်တို့ကျောင်းဖေရန်ကုန်ပြန်လာကတည်းကဟာသူအားလုံးကမရှိတော့ဘူးဗျအားအဲ့လိုအားပြက်နေရပေါ့နော်ဆိုလို့ရန်ကုန်မှာကျွန်တော်တို့အဲ့လိုမိသားစုစုံနေအဲ့အချိန်မှလည်းမသိသေးဘူးကျွန်တော်ဖေဘယ်လောက်ထိနေရမယ်ဆိုတာဒါပွင့်လင်းပြောအော်လေပြီးတော့ကျွန်တော်ဟိုထိုင်ဝမ်သွားရမယ်ပေါ့နော်အဲ့တော့ကျွန်တော်ကလည်းအလုပ်တွေလက်ဆက်တက်လို့မပြီးသေးတော့ကျွန်တော်ကကျွန်တော်အဖေနဲ့ဒီထိုင်ဝမ်ဟိုတပတ်နောက်ကြာကြီးမှာကျွန်တော်လိုက်သွားဘူးလိုက်သွားတော့သူကထိုင်ဝမ်ရင်ရောက်သွားရောက်သွားပြီးတော့ဟိုမှာဆေးရုံတင်တာပေါ့နော်အဲ့ဒီအချိန်တည်းကဒါအချိန်တည်းကစပြီးတော့ပေါ့နော်ဆေးရုံတင်တာ
ซึ่งเดี๋ยวเราจะน้องจะไปจ่ายไลฟ์ว่าเราจะน้องพี่จะน้องยังไม่มีเนี่ยแบบจะน้องเดี๋ยวนี้ตัวเลยตัวพี่เลี้ยงกุ้งยาวเราจะจะน้องพี่เราไปสามเลยจะน้องบ่าวเวลาเกี่ยมเลยจะน้องมีดีเลยบ้าสุดเราไอ้ท่านมามาตู่ตัดเดซี่ยงว่าอะลูเนเน่อะลูเนมิวปกติมันรู้มิวจีนนักกูจ้ามิวเนาะไอ้ที่มิวอ่ะเสียงพี่รู้ไอ้ที่เสียงเนี่ยอันนี้น่าสนใจบารีอ่ะแล้วชาวเดอกว่าเวมูสระเวเลยจนว่าจูวิโรมีบุมาจีด่าวะเนาะแล้วยาวเนาะจังพี่อ่ะจังเสียงยาวเนาะจังพี่ฟงเสร็จเลยจังได้สิสิวะฟงเสร็จเลยเดี๋ยวบ้าเป็นหามาเลยวะแล้วตัวก้าวไปกี่มาเนี่ยดิลูลาลุยอะไรเนี่ยจังยาวว่ะรอจังพี่อ่ะวิเชมาไทยเนี่ยตัวดูอาการเนี่ยตรงว่าพี่อ่ะวิเชมาไทยมีเสรีต่อจะดูมีหน้าเนี่ยพี่ว่าวะเนาะดูตายาวแล้วสรุปไอ้มาเซลมายัดดีจ่ายอยู่วะเนาะอะลูตัวเอกคนเดียวเสร็จเดี๋ยวพี่รอจนเราไอเนี่ยน้าไอยัดดีอ่ะบ่เนาะไอยัดดีอ่ะจอมพี่อ่ะเสรีพลาวใจเลยสรุปตัวเซลเนี่ยมาสรุปเสรีไม่มาตาวเลยเซลเนี่ยมาเสรีตาวลุยยัดดีอ่ะจอมพี่ไอรอก้าวไปกี่มาตัวพี่รอเสรีโคตรสรุปไอมาก้าวไปกี่มาตัวพี่เสรีโคตรแต่ลูนารีเบมฮู้เสียวินีบาปาร์เสียวินจีรีบาปาร์สรุปไต้หวันอ่ะแต่นายงานลงนี่บาเสรีตาวเด่นนายงานสรุปไอ้นี่เดียยี่อะไรแบบมูยันยวนเนี่ยตัวเซลี่ยันเต่าเฉินเนี่ยตัวมันนี่นายเนาะตัวเซลี่ไอ้ยันใจตัวทำไมมาสายไอ้นี่นายเนี่ยตัวเซลี่มาเต่าใหญ่ตัวมันนี่นายอือไอ้รอตายเลยมูกาไปเลยป้าบ้ามูกาวูบีโรที่สองบีโรตัวลุยยาเลยยาสูเลยจนเราเลยสาโรปีมาตัวปัญญาวันนั้นบีเลบีโอเอลาวมูกาวูบีจนเราเลยมูกาวูตัวเลยมูกาวูที่ตะเช้าเนี่ยจนเราจะเอาไปวิเชียวจะตรงว่าบีโรที่หน้าเช้าเนี่ยวิเชียวตรงว่าวิโรก้าวไปกี่มาเสรีเต่าเราเต่าวิโรเจ้าหน้าอย่าไปบ้าเราชาเลยมั้ยดิเบสแกนเล่าเราไหมวะเนาะดีตชาเมียวอะเสียงมาเบสแกนเล่าไหมสรุปเจ้าไอ้นี่ตัวจ้าตัวจ้าวิโรไอ้นี่เบสแกนเล่าดอเจ้าหน้าพี่สุดเท่ามาอะลูအကျိတ်ဒီအများကြီးတွေ့တယ်ဗောနော်အဲ့ဒီမှာဘာဖြစ်လဲဆိုတော့ကင်ဆာဆိုတော့တေချာဝါကြီးတေချာဝါကြီးဆိုတော့ stage ကလည်း3နဲ့4နဲ့ကြာထဲရောက်နေပြီဗောနော်အဲ့ point လင်းပြောင်းအဲ့ဒီကာလာကျွန်တော်ရဲ့ဒါကျွန်တော်ဘဝမှာဒါအဆိုးဆုံးအဲ့လိုခံစားဆုံးကာလာရေဗောနော်ဆိုအဲ့မှာကျွန်တော်တို့ဆုံးဖြတ်ချက်ချရအောင်မယ်เนาะဆုံးဖြတ်ချက်ချရအောင်မယ်ဆိုတော့ထိုင်ဝမ်မှာတခါတည်း radiation chemotherapy လုပ်မယ် radiation ပြမယ်အဲ့လိုမျိုးတွေလောရအောင်မယ်ဆိုတဲ့အချိန်မှာဆရာဝန်ကပြောလာတယ်ဗောနော်တိတ်မခံတော့ဘူးဗောနော်အခုသူဖြစ်နေတဲ့ stage လဲကုလို့ဘယ်လိုမှမပြောင်းနိုင်တော့ဘူးဗောနော်ပြောင်းနိုင်တော့ဆိုတော့ကျွန်တော်ဖေကိုကျွန်တော်မေးတာဗောနော်ကျွန်တော်မိသားစုမေးတာဗောအဲ့ဒီမှာနေပြီးတော့ဆက်ကုမလားကုမယ်ဆိုလဲဒီလို radiation ပြရတယ်ဗာတွေကအဲ့လိုသူ့အချိန်ကြီးရှိတယ်ဗျာသူ့ရဲ့ကတ်နဲ့အဲ့လိုဘယ်နှချိန်ထိပြရမယ်ဆိုပြီးတော့အဲ့လိုဆရာဝန်တွေအကုန်လုံးကတွတ်ချက်ပေးပြီးသားခီမိုအတွင်းနဲ့ဥစားလေအဲ့လိုခီမိုစသွင်းတဲ့အချိန်မှာအလောက်ထိမဆိုးသေးဘူးပဲကျွန်တော်ဖေကအစပိုင်းမှာထမင်းကွက်ကိုစားနိုင်သေးတယ်ဆိုတော့တဖြည်းဖြည်းနဲ့အဲ့လိုကြာလာတော့ထမင်းလည်းသူတိတ်စားပြီးမဝင်တော့သူကွက်ကိုတော့တိတ်ထိုင်ကောင်းနေတော့မထနိုင်တော့အင်းကြီးဘာတွေလဲဖို့လက်တွေဘာတွေတော့မမြောက်နိုင်တော့ဘူးနော်တဖြည်းဖြည်းနဲ့အဲ့လိုမျိုးသူအားတဖြည်းဖြည်းယုတ်လာအဲ့နဲ့ကျွန်တော်အဲ့မှာတလားလောက်နေပြီးတော့ပြန်လာတယ်ဗောနော်ပြန်လာတော့ကျွန်တော်အမေနဲ့ကျွန်တော်ညီနဲ့အလှဲ့ကြထိုင်ဝမ်လိုက်သွားတယ်ဗောအဲ့မှာအဖေကိုစောင့်ရှောက်တယ်ဗောပြုစုတယ်ပြု
ยุสุပြီးတော့ไต้หวันมาซี้หงตัดပြီးတော့2ล้าละอาจาวะเนาะ2ล้าละอาจามาจ้องเผียยางกงเปลี่ยนจินเลยตัวไอ้มาตัวหาดูรองไต่ไม่ตีတော့อูยาอาลงอ่ะไม่ရှိတော့ยังเป่งว้าပြီးတော့လीทุซั่นน่ะจ้องเผียสะบินนี่ไม่จွတ်ปูဒါမဲ့สะบินนี่ยังป่าวอ่ะအဲ့တော့အဲ့နေ့ तू ပြန်လာတဲ့နေ့ပေါ့နော်ကျွန်တော်ညီရခေါ်လာကျွန်တော်ညီရခေါ်လာတော့ तू ကဘယ်လိုပြောပြလဲဆိုတော့အမှန်ဆိုရင်လူနာအရန်အခြေအနေဆိုးနေဘယ်နိုင်ငံမှဘယ်လင်းခွင့်မှလင်းစည်းခွင့်မပေးဘူးဒါမဲ့အဲ့နေ့ရတဲ့ကျွန်တော်အဖေကရည်ပြီးတော့အဲ့လိုလက်တွေပါပြရနေပေါ့နော်ကျွန်တော်ရဲ့အတော်တွေမှအဲ့ဒီထိုင်ဝမ်အိုအတော်လေးကိုတော့မှနှုတ်ဆက်နေသေးရပါတော့ဆိုတော့လင်းမောပေးတက်လာရောသူတို့တဲ့ဆိုတော့ရန်ကုန်ရောက်လာရန်ကုန်ရောက်လာပြီးတဲ့အချိန်မှာကျွန်တော်အရန်ဝမ်းတာတော့ဗောကျွန်တော်အဖေဒါရန်ကုန်ပြောင်းလာပြီကျွန်တော်အဖေတိတ်မခံတော့ဘူးဆိုတော့လေကျွန်တော်တို့အကုန်လုံးတည်ပြီးသားဗောနော်ဒါမဲ့ဘယ်တော့ထွက်သွားမယ်ဆိုတော့ကျွန်တော်တို့အဲ့အချိန်မှာအတိအကျကျွန်တော်တို့ဒါဘယ်သူမှမသိနိုင်ဘူးလေသိနိုင်ဆိုတော့အဲ့နေ့ကပြန်ရောက်တော့လင်ခွေကနေပြီးတော့ကျွန်တော်ညီကចောင်းဖေကိုဝီချဲတွန်းပြီးတော့ထွက်လာတော့ကျွန်ចောင်းဖေကိုခေါ်တယ်ဗျကျွန်တော်အဲ့မှာတွေကသူမမမီတော့ဟိုကျွန်တော်ထိုင်ဝမ်နေပြီးတော့ရန်ကုန်ပြန်လာတဲ့နေ့ကိုပြန်သွားပြီးပြောပြမယ်ပေါ့နော်ဆိုအဲ့ဒီနေ့တော့ကျွန်တော်အဖေတညာလုံးသူမအိပ်ဘူးဗျကျွန်တော်မနေ့၄နိုင်ခွဲထားတယ်လင်းခွင်း6နိုင်ရောက်သွားတော့ကျွန်အဲ့တော့ရန်ကုန်မှာဘလို့မှဖြတ်လို့မရတဲ့အလုပ်တွေရှိတော့ကျွန်တော်အရင်ဆုံးပြန်လာပေါ့နော်အဲ့တော့အဲ့ဒီနေ့တော့ကျွန်တော်အဖေကျွန်တော်အမေကိုဝီးချဲတွန်းခိုင်းပြီးတော့သူအောက်ကိုလိုက်ပြီးတော့ကျွန်တော်တိုက်စီဘောတက်သွားတဲ့အထိသူစောက်ပြီးတော့သူကျွန်တော်တက်တာပြတယ်ဗျအဲ့နေ့အဲ့နေ့အဲ့နေ့ကကျွန်ပွင့်လင်းပြောရင်ဗျကျွန်တော်တိုက်စီဘောရောက်ပြီးတော့ကျွန်တော်အရန်စိတ်မကောင်းဘာလို့ဆိုတော့ဒါကျွန်တော်ဖေကတခြားယောဂဝေနာခံစားနေရမှာသူကင်ဆာကို stage 4 လောက်ဒီဖြစ်နေတော့သူလဲစဉ်းစားမှာပေါ့ဟိုသူလဲသူ့စိတ်ထဲမှာသူစဉ်းစားမှာပေါ့သူတောက်သူနောက်ဘယ်တော့ပြန်တွေးရမလဲပြန်မတွေးရဘူးလားသူလဲစဉ်းစားနေမှာပေါ့ကျွန်တော်လဲတောက်လျှောက်လမ်းမှာကျွန်တော်ဘယ်လိုစဉ်းစားလဲဆိုတော့ငါပြန်သွားရင်ကောင်းမလားငါဘာလုပ်ရင်ကောင်းမလဲဆိုပြီးတော့ကျွန်တော်ခေယောင်ချောက်ချားရဖြစ်နေပါတော့เนาะအဲ့နဲ့ကျွန်တော်မိရလဲကျွန်တော်မိကြံခဲ့တော့ကျွန်တော်ဆက်ရလက်ချကျွန်တော်ပြန်လာရပါတော့ကျွန်တော်ပြန်အောင်လာတော့ကျွန်တော်မသိတော့သူကသူအားလုံးဝမရှိဘူးသူအသက်ရှူရလဲအရင်ကြက်နေရဆိုတော့သူမျော့မျော့လေးပဲရှိတယ်အဲ့နဲ့ကျွန်တော်အဲ့ဒီဆေးရုံတင်မှုကိစ္စတွေစုံစမ်းပြီးတော့ကျွန်တော်တို့ကျွန်တော်အဖေကိုဘောစီစေးုံမှာတင်လိုက်တယ်ဗောနော်တော့ကျောင်းအင်းရဲ့မမရဲ့မမီကျောင်းဖေဘာစားကျင်လဲပြီးတော့သူကထမင်းကြော်စားကျင်တယ်တဲ့သူအဲ့လိုအားလုံးမရှိမျက်စိမဖွင့်နိုင်အောင်ဒါမဲ့သူအဲ့လိုအတန်တိုးတိုးလေးနဲ့လူတယောက်အားပြက်နေရဲ့အဲ့လိုမျိုးလေစကားပြောတာအစအဲ့လိုအတန်တိုးတိုးလေးဗျာဆိုတော့အဲ့လိုအဲ့ဒီမှာကျွန်တော်တေယိုတန်းမှာသွားပြီးထမင်းကြော်သွားဝယ်ပြီးတယ်ပြန်လာတော့ကျွန်တော်ထည့်ပေးတယ်သူထမင်းစားစွန်းနဲ့နှစ်စွန်းတော့မဝင်ဘူးအဲ့မှာတောက်ရှောက်အဲ့လိုအားစေးတွေတွင်းစေးတွေတိုက်အဲ့လိုအဲ့နေတွေဟိုပြန်ရောက်တဲ့နေ့ကလေးอ่ะဗောနော်ပြီးတော့ပြန်ရောက်ပြီးသူနေရပဲခံတယ်နောက်ဆုံးနေ့ကကျွန်တော်အလုတ်ကနေပြီးတော့သွားပါဘောနော်ကျွန်တော်အဖေရန်အသက်ရှူကြက်ပြီးတော့ ICU ကိုပို့ရတော့မယ်ဆိုပြီးတော့
่าจนเราอ่ะจนเราเลี้ยงเสี่ยงไล่ไว้เสี่ยงมาอกงเสียจนเราเหี่ยวจนเราไม่เอาพอจนเราอมาจะรอประมาณไม่ประมาณไหนไงมาไม่เชื่อแล้วท้าวชาวช่องนี่สู้ไปแล้วช่วยเหลือเตะไปแล้วจนเราหนีส่วนจนเราพยายามดีโอ้ช่วยตลอดเดียวดูช่วยทบไปอะไรวะเนาะแล้วดูอาไม่เชื่อมีโอชาบุเลยอาไม่เชื่อช่วยทบุเลยอาไม่เชื่ออันนี้ไอ้นี่ญาติเนี่ยนี่ซะพี่รอ ICU ปู่อ่ะมั้ยวะเนาะสอ ICU มายောက်พี่รอเรารู้ท้าวช่องชื่ออ่ะวะเนาะชื่อแหละไอ้มาตะพี่ๆเนี่ยตัวเนี่ย blood pressure ดิตัวเนี่ยดิออกซิเจน level ดิอ่ะจ่าล่ะนบัดดิเน้นๆๆล่ะวะကျွန်တော်အရှိမှာပဲဆိုအဲ့မှာဆရာဝင်ကအဲ့ ICU ထဲဆရာဝင်ကကျွန်တော်တို့မေးရပါတော့မိသားစုမေးတယ်ဗာမေးလဲဆိုတော့သူ့ကို ventilator တက်ထားပေးရင်သူအသက်ရှူနေတော့အသက်တော့ပေးရှူနေလို့ရတယ်ဒါပေမဲ့သူ့ရဲ့ oxygen level တွေကကျနေပြီဆိုတော့ဒါ ventilator အသက်ရှူစက်ဖြုတ်လိုက်တာ ਨੇ သူအသက်ဆုံးရှုံးရမှာเนาะအဲ့ဒီ ventilator ဖြုတ်မဲ့အဥ္စာကိုလည်းဘယ်သူလုံးမလဲဘယ်သူသဘောတူမလဲဆိုတော့မေကိုမေးလာတော့အကျွန်တော်ဖေက easy ပဲဗျသူနောက်ဆုံးအချိန်မှာသူအားမရှိဘူးသူမျက်စိမှိတ်ထားပြီးတော့သူကျွန်တော်တို့ပြောတာလဲသူကြားရင်ကြားမှာပေါ့နော်ဟိုကျွန်တော်လည်းကျွန်တော်ဖေနောက်ဆုံးအချိန်မှာဒါကျွန်တော်တို့ကကြိုပြီးတော့ပြင်ဆင်ပြီးသားကျွန်တော်ဆိုရင်ပထမဆုံးစပြီးတော့တည်တာပေါ့နော်ကျွန်တော်ကြိုပြီးပြင်ဘယ်လိုပြင်ဆင်ပြီးသားဆိုတော့တဖြည်းဖြည်းနဲ့ကျွန်တော်မျက်စိရှိမှတယ်ကျွန်တော်အရှိကျွန်တော်ရဲ့ကျွန်တော်ညီရဲ့အလဲမှာအရှိမှာကျွန်တော်အဖေရှိနေအဲ့ ICU ကကတိန်ပေါ့မှာတဖြည်းဖြည်းနဲ့အဲ့ဒီအောက်ဆီဂျင်လေဗယ်ကျတယ်ဟိုဟာကြီးကျတယ်ဆိုတော့ကျောင်းဆုံးပြတ်လိုက်တယ်ဘောနော်ကျွန်တော်ဖေးအေးချင်းချင်းနဲ့ပဲသူတော့ပါသေးဘောနော်ဆိုတော့ကျွန်တော်တို့ကျောင်းမီးကပြောတယ်ဖះသာနားဖះသာကိုနားနားကပ်ပြီးတူတူလေးရွတ်ပြလိုက်အဲ့တော့ကျွန်တော်လဲကျွန်တော်ညီရောကျွန်တော်ဖေးနားမှာကျွန်တော်ကျောင်းဖေးလက်ကိုကန်ထားပြီးတော့အဲ့လိုဖះသာရုပ်ပေးနေရပါတော့အဲ့နဲ့တဖြည်းဖြည်းပွင့်လင်းပြောရင်ဗျာကျွန်တော်တို့ခင်ဗျားတို့ရုပ်ရှင်ကြည့်တဲ့အထက်ကအတိုင်းပဲအဲ့ဒီအနောက်ကတီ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 ဆိုတဲ့အတိုင်းတဖြည်းဖြည်းနဲ့ကြာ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 လာပြီးတော့အဲ့ဒီမှာလုံးဝလိုင်းရဖလက်ဖြစ်သွားတာဆိုတော့အဲ့ဒါသူနောက်ဆုံးအေးအေးချမ်းချမ်းအေးအေးဆေးဆေးနဲ့ပဲအရင်ဝေဒနာကိုအဲ့လိုမျိုးကြီးရင်အကြာကြီးမခံစားရဘဲနဲ့သူထွက်သွားတယ်ဗောနော်ဆိုအခုဆိုရင်နှစ်နှစ်ပြည့်ပြီဗောဒါတော့ကျွန်တော်ပြောချင်တာက तू အဲ့ဒီဟာတွေဖြစ်တယ်ဆိုတာကဒါဆေးလိပ်ကိုအရန်ချစ်မြတ်နိုးလို့ဗောနော်ဆေးလိပ်အရန်ကြိုက်လို့ तू ကြိုက်တာ तू လှုပ်ပြီးတော့ तू ဖြစ်လာတဲ့ဝေဒနာကို तू က तूရဲရဲဝင်းဝင်းခံစားရတာပေါ့နော်လက်ခံခံယူရတာပေါ့ဆိုတော့ဒါမဲ့လေကျွန်တော်ဖေဆုံးဝဲအချိန်မှာကျွန်တော်ဖေအသက်60ပဲရှိသေးတယ်ဆိုတော့ပွင့်လင်းပြောရင်ငယ်သေးတယ်ပေါ့ဗျာအရင်ငယ်တာတော့မဟုတ်ရင်အသက်အရင်ကြီးတာတော့မဟုတ်ပေါ့ဗျာဆိုတော့ဒါကျွန်တော်ရဲ့ဘော်ဒါရဲ့တငယ်ချင်းတွေဒါဘယ်သူပဲဖြစ်ဖြစ်ကျွန်တော်ရဲ့အသီးတွေမိတ်ဆွေတွေစေးလေးတောက်တာဘလောက်ဒီကြောက်ဖို့ကောင်းလဲဆိုတဲ့ဟာကိုကျွန်တော်စတိုရီဝင်ရပြရဖြစ်ပါတယ်ကျွန်တော်ရဲ့အဖေရဲ့စတိုရီလေးပေါ့နော်အဲ့တော့အားပါပဲကျွန်တော်အဖေလည်းအခုသူတကယ်ကောင်းရံပုံမှာသူရောက်နေတော့ပါပြီ
ซอดีวิดีโอเลียรอดาบะเบะเออเซเลตอดดายังจ้าวเสียกาวมาเลยอาลองทุกข์กี้ปิจาบะอะกูโลโควิดกาลามาปูรองจ้าวปูกาวมาเลยThank you.